အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတက်ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ပြီးတော့ channel ငွေစကားလေးမိမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာတနင်္ဂနွေသားမီးဒီဒီလိုဂိမ်းမျိုးကအကောင့်ထဲမှာလည်းမရှိဘူးအဆိုးထဲမှာလည်းမရှိဘူးဟိုမရောက်ဒီမရောက်မရေမရာလေးဖြစ်နေတယ်ဆိုတော့အင်မတန်ဆိုးပါတယ်ဆိုတဲ့ဂိမ်းမျိုးထက်တောင်ဒီဂိမ်းမျိုးမှာသတိပြုစေချင်ပါတယ်ယူဆိုင်စေချင်ပါတယ်ဘာလို့လဲဆိုတော့လူဒုက္ခရောက်တာမဟုတ်ပါဘူးနဲ့စိတ်ဒုက္ခရောက်တာဖြစ်တယ်စိတ်တွေလေးပြီးတော့လူကရောင်းကောင်းနေဖြစ်တတ်တယ်ဒါလုံးပဲမလုံးတော့ဘူးကွာဟိုသွားမလို့မသွားတော့ပါဒီအလုပ်လက်ခံလိုက်မှလက်မခံနိုင်ပါဘူးကွာဆိုမျိုးတွေဖြစ်တော့ကိုကိုတိုင်တောင်ကိုတမျိုးတွေ့ချာတမျိုးမနဲ့တမျိုးညက်တမျိုးဆိုတော့ကိုမိသားစုတို့ဆွေမျိုးအပေါင်းအသင်းတို့လှုပ်ဖို့ကံပဲတို့ကဒီလူစကားနှင်းနေစားဒီကောင်မစကားနှင်းနေစားမနေ့ကပြောတော့တမျိုးကုတမျိုးဆိုတာမျိုးတွေဖြစ်တတ်တယ်အဲ့ဒီမှာတယောက်နဲ့တယောက်အထင်မြင်လွဲစရာတွေပေါ့ကိုကသူများတွေရောအထင်လွဲသူများတွေကကိုကိုအထင်လွဲအဲ့ဒီမှာလည်းဟိုအဆင်မပြေအထင်ငေါ်တွေစိတ်ချုပ်တွေးကြတယ်ဒါအားများတယ်အဲ့ဒါစိတ်တွေချုပ်တွေးပြီးတော့ငွေမှပစ္စည်းမှဝယ်မှအယောက်မှစားချုပ်မှစင်းစရာမှဆိုတာတွေလည်းဖြစ်တတ်တယ်ငွေတွေပစ္စည်းတွေမကုန်တယ်မကုန်မထွက်တယ်မထွက်ဟိုကပြက်လို့ဒါကပျောက်လို့ဟိုကကြာခွဲပြန်ပြီဟဲ့နမောနမေတွေဖြစ်တတ်တယ်နော်အာသူများပစ္စည်းတွေကိုယ်ကစိုက်ယော်လိုက်ရတယ်ဆိုတာမျိုးတွေဖြစ်တတ်တယ်မစားရလောက်တယ်ဆိုတာမျိုးတို့နော်ပြီးဟိုစားစရာမရှိယော်စရာရှိဆိုတာမျိုးဖြစ်တတ်တယ်အဲ့တော့ကံကတက်တယ်ဆိုတာမဟုတ်ဘူးကိုယ်စိတ်ကအလုံးအရေးကြီးနေပါတယ်ဒီကိမျိုးကအခြေခံတိဆောက်ရေးကာလမျိုးအလုပ်တစ်ခုခုစတီထောင်ရတဲ့ကိမျိုးဖြစ်ပါတယ်အဲ့တော့လုပ်ငန်းအသစ်တွေအစီအစဉ်အသစ်တွေစနိုင်တော့ကောင်းတယ်ငွေကံကတော့တော်တော်ညံ့နေတယ်ရစရာတွေကမရပေးစရာတွေကတန်းစီကုန်စရာရှိတာတွေကစီလိုအပေါက်ချပြီးထွက်ဆိုတာဖြစ်တတ်တယ်။ငွေကမကောင်းဘူး။လက်ထဲမှာငွေကိုကြည့်ကြည့်ပါအောင်စုတားမယ်ဆုတ်ထားမယ်ဆိုရင်လေအဲ့ဒီငွေကကြမ်းဖန်ပြီးတော့ကိုထွက်တတ်တယ်။ဟုတ်ဟဲ့။အာယော်လဲရတာတို့စေဘွားကဖြစ်သွားတယ်ဆိုတာမျိုးဖြစ်တတ်ပါလေ။ဒါကြောင့်လက်ထဲမှာငွေများများစားစားမထားသင့်ဘူး။သုံးစရာရှိတာသုံးပလိုက်ပါ။သုံးရမယ့်ကိစ္စရေတင်းတင်းပိုင်ပိုင်နေသုံးပလိုက်ပါ။ခေါင်းနာကတော့ကျွေးပါတင်းတင်းပါသေးဗျာ။ဒီကိစ္စမျိုးမှာကျွေးတင်းရင်တော့ကျွန်တော်ကဝမ်းသာတယ်လို့ပြောရမှာ။ငွေကနေတဲ့အချိန်မှာကြွေးတင်သွားတော့ဒါလည်းရေရတမျိုးဖြစ်သွားတာပေါ့နော်အဲ့တော့ပတ်စံနေပါလေးပါဆွဲငါချီယုံပြီးတော့လုံငန်းတစ်ခုခုထူထောင်မှာတော့ကိုကြီးရွေးထားတဲ့တံခိုးကြီးပစ္စည်းတစ်ခုဝယ်ယူမှာတော့စုဆောင်မှာတော့ဆိုတာမျိုးလုပ်မယ်ဆိုရင်လည်းအလုံးကောင်းပါတယ်အကျွေးပါတင်းရင်တင်းမစီရှိတဲ့ငွေဒီပစ္စည်းတွေလည်းပုံအောင်အားပတ်စံနေပါချီငှားပြီးတော့လုံငန်းတစ်ခုခုထူထောင်တာမျိုးလုပ်တင်ပါတယ်နော်အဲ့ဒါဒီကိမျိုးမှာအထူးသဖြင့်ကတော့အိမ်တို့အဆောက်အဦတို့နေရာထိုင်ခင်းကိစ္စတို့ကိုဥစားပေးစူးစမ်းတဲ့အိမ်ဆောက်ဖို့ရွေးထားတာတို့မွန်းမှန်ပြင်ဆင်ဖို့ရွေးထားတာတို့နော်အဲ့ဒါလိုအိမ်ဆောက်နဲ့ပတ်သက်တဲ့ကိစ္စတွေအဓိကစူးစမ်းပါလုပ်ငန်းတစ်ခုခုထူထောင်အခြေတည်တဲ့ကိစ္စအဓိကစူးစမ်းတယ်ဒီကိမျိုးမှာအစားအသောက်ဆေးဝါးစားတောက်ကုန်စားတောက်ဆိုင်လုပ်ငန်းတွေဆိုရင်ပို့ပြီးတော့ကောင်းတယ်စံစီစေးစားဆက်မှုဆိုင်ပြိုစိန်စားဥစားတဲ့အဲ့ဒါလိုကိစ္စတွေနောက်အိမ်တို့အဆောက်အဦတို့အုပ်တို့အင်းတို့အိုးတို့အောက်နော်အုပ်တို့ဦးတို့အေးတို့အုံးတို့စသဖြင့်တင်းငွေနဲ့အလုပ်တွေလည်းထူးထူးခြားခြားအကျိုးပေးနိုင်ပါတယ်ကိုနဲ့အဆင်မပြေမတင်မမြန်ဖြစ်ခဲ့ဘူးတဲ့ကြည့်ခဲ့သူတွေနဲ့ပြန်လည်သက်မြတ်ပြီးတော့တို့တို့စီကအကူအညီကောင်းနေလဲရရတယ်အထူးသဖြင့်အဖေလိုဦးလေးလိုပါကြီးလိုဆရာလိုပုဂ္ဂိုလ်ကြီးတွေစီကနေအကူအညီကောင်းနေပြန်ပြီးတော့ရရပါတယ်ဒီကိမျိုးမှာစတူတွဲပြီးလုပ်မဲ့ကိစ္စတွေစာချုပ်စာတမ်းစင်စရာချုပ်ဆိုပြီးလုပ်ကိုင်ရမဲ့လုပ်ငန်းတွေလည်းအလုံးကောင်းပါတယ်မထစ်မဖဲမရည်ရွယ်ပဲမမျှော်လင့်မဲနဲ့နိုင်ငံခြားတိုင်းရင်းသားဆိုင်ရာအဆက်အသွယ်အခြေစက်အကောင့်တွေအခွင့်အလမ်းတွေအလုပ်အဆက်အသွယ်တွေလည်းပေါ်ပေါက်လာတာပါတယ်ဒီကိမျိုးမှာတရိထားမှာတော့ငွေကြေးကိစ္စတရိထားကားတို့ကြောက်တို့ကွန်ပျူတာတို့ကင်မရာတို့ကျန်ငါကျန်ကုန်ရုပ်ကြက်တော့အဲ့လိုကိစ္စတွေနောက်မြေကိစ္စဖုန်းကိစ္စအဲ့မြေအတွက်စိတ်ရှုပ်ရတာတို့ဖုန်းပျောက်တယ်တို့ပြက်တယ်စိတ်ကဲမကြဘူးဖုန်းနဲ့ပတ်သက်လို့နော်စိတ်ရှုပ်ထွေးစရာတွေညင်ရခံရတာတွေတတိထားအမွေကိစ္စပရိဘောကဘယ်ပြောင်းပန်းပရိပကြီးပပုအဲ့လိုကိစ္စတွေပညာရဆိုင်ရာတို့ပညာရေးဆိုင်ရာကိစ္စတွေသင်တန်းကိစ္စတွေမှာလည်းအဆင်ပြေအထင်ကုန်လေးတွေညားနေတတ်တယ်အဓိကကတော့ခြုံလိုက်ရင်လူဒုက္ခကြီးကြီးမားမားမရှိဘူးစိတ်နှောက်ယှက်ဖြစ်စရာတွေစိတ်လေစိတ်မောစရာတွေညားတတ်တယ်အဲ့ဒါလေးကိုကိုယ့်ဘက်ကတတိထားပြီးတော့ကြာနာဖြတ်တန်းသွားဖို့ပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီကိမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်ကိုယ့်ရဲ့လုံယုံဆက်ယုံဆက်မှုလက်မှုလုပ်ငန်းတုံးပစ္စည်းတွေရောင်းကုန်ပစ္စည်းတွေကိုဇွန်လေးတစ်ချောင်းနဲ့စတီဇွန်တန်ဇွန်ကြီးဇွန်တို့ပေါ့နော်ဇွန်တစ်ချောင်းနဲ့အပစ္စည်းတွေခောက်ခောက်ပြီးတော့စုတောင်းမှငွေရတူတွေအတွက်အခြေရေးကိစ္စမင်္ဂလာကိစ္စမှာခုတို့မျိုးတော်ကြတဲ့မျိုးတွေဖြစ်ကုန်တတ်တယ်ခဲလီသမီးကသဲရကြဆိုတာမျိုးစီစဉ်ထားသမျှတွေလွှဲတော့ချော်သွားတတ်တယ်အလူကနော်ဟိုမင်္ဂလာပွဲလမ်းတဲ့ကိစ္စတွေမှာအလူပဲအလူအတန်းနဲ့ပတ်သက်တဲ့ကိစ္စတွေကုသိုလ်ရေးရကိစ္စတွေကလည်းအလွယ်လွယ်ချော်ချော်ဖြစ်တတ်ပါလေကဲအဲ့တော့ကိုယ့်ရဲ့ညံ့နေတဲ့ကံလေးတွေ
ပြပြောက်ကျော်ပါပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာအုံနုခောက်ဆွဲလှူဒါန်းမှာမိษွေအပေါင်းအသင်းများကိုလည်းအုံနုခောက်ဆွဲဒါနပြုပါအလုံးအရေးကြီးတဲ့အလုံငန်းကိစ္စအကြီးကြီးမားမားတွေလုပ်မဲ့ကိစ္စတော့ရှိတယ်ဆိုရင်အဲ့ဒီလိုနေမျိုးမှာအုံနုခောက်ဆွဲလှူတာမျိုးဒါနပြုတာမျိုးပြုပေးပါကိုလည်းအုံနုခောက်ဆွဲစတိပြပြစားပြီးတော့ဆုတောင်းပါနောက်တစ်ခုကတော့လမ်းမှာတွေ့သောခွေးများကိုကိတ်မုံဖက်ချပြီးတော့ကျွေးပါကိတ်မုံကိုဖက်လာဖက်ပြီးလမ်းမှာတွေ့တဲ့ခွေးကိုကျွေးလိုက်ပါနော်ကဲအဲ့ဒီအစီအရင်လေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလတာကိုအစီအပြေချုံးဝေဆိုတာဖြတ်တန်းတော်မူနိုင်ကြပါစေကံညာဝရိယ၃ချက်လုံးအကောင်အောင်လဲဂျူပန်တော်မူနိုင်ကြပါစေခင်ဗျ